ကဘာရွှေစီဟာပြီးခဲ့တဲ့ဩဂတ်စ်လ18ရက်နေ့ကစံချိန်တင်မြင့်တက်ခဲ့တဲ့ဈေးနှုန်းဖြစ်တဲ့တောင်စားကိုအမေရိကန်ဒေါ်လာ1269ဒေါ်လာကိုကျော်လွန်ကဒီကနေ့ဩဂတ်စ်လ29ရက်နေ့မှာတော့တောင်စား1327ဒေါ်လာအထိစံချိန်တင်မြင့်တက်ခဲ့ကပြည်တွင်းအခောက်ရွှေစီကလည်းစံချိန်တင်ဈေးများကိုကျော်လွန်ခဲ့ပြီးတစ်ချက်သားကိုကျပ်9,400ကိုရောက်ရှိခဲ့တယ်လို့ရန်ကုန်ရွှေစီခွက်ကသိရပါဗျ။ပြည်တွင်းအခောက်ရွှေစီဟာဩဂတ်စ်လလယ်ပိုင်းကစတင်ပြီးတွင်ငိမ့်မှုမရှိဘဲစံချိန်တင်ဈေးနှုန်းတွေကိုဇက်တိုက်ကျော်ဖြတ်လာခဲ့တာလည်းဖြစ်ပါတယ်။အခုလိုဇက်တိုက်မြင့်တက်နေတာဟာကမ္ဘာရွှေစီတက်တဲ့အတွက်သာလိုက်ပါမြင့်တက်နေတာဖြစ်ပြီးအော်တိုဘာလဝင်းကျင်မှာတော့ပြန်လည်ကျဆင်းနိုင်တယ်လို့ရန်ကုန်တိုင်းဒေသကြီးရွှေလုံငန်းရှင်များအသင်းအတွင်းရေးမှုဦးဝင်းမြင့်ကအခုလိုပြောပါတယ်။ကမ္ဘာရွှေစီတက်သူဒါအဓိကဆောင်ရောင်းဝယ်တော့ဟိုဆိုင်ကြီးတော့စီတိုင်းကြီးတော့ဝယ်လို့အားပါတယ်ကွာဒါနဲ့ကမ္ဘာရွှေစီတက်လို့လိုက်တက်လာတာပဲရှိတယ်အော်တိုဘားလို့ဆိုတော့ပြန်အေးမယ်ထင်တယ်ဟိုဒီစင်နေတဲ့အဲ့လိုပဲဒီမိုးတဲ့ကာလတော့နေ့တိုင်းဒါဒုတာဖြစ်နေတော့မဟုတ်ဟိုလက်ရှိရှိနေတဲ့ဈေးနဲ့အမြင့်ဆုံးတက်တက်ထရှိတယ်ဩဂတ်စ်လ14ရက်နေ့မှာပြည်တွင်းရွှေစီးကအခောက်ရွှေတစ်ချက်သားကို19,100အထိရှိရကနေဇက်တိုက်မြင့်တက်လာခဲ့ပြီးဩဂတ်စ်လ18ရက်နေ့မှာတော့19,200ကိုစတင်ရောက်ရှိလာခဲ့ပါတယ်။ဩဂတ်စ်လ23ရက်နေ့မှာတော့အဲ့ဒီဈေးကိုကျော်လွန်ပြီး19,200အထိစံချိန်တင်မြင့်တက်ခဲ့ပြီးဒီနေ့ဩဂတ်စ်လ29ရက်နေ့မှာတော့9,400အထိစံချိန်တင်ထပ်မံမြင့်တက်လာခဲ့တာဖြစ်ပါတယ်။ဩဂတ်စ်လ18ရက်နေ့ကကမ္ဘာရွှေစီးဟာစံချိန်တင်အမြင့်ဆုံးအနေနဲ့တအောင်စကိုအမေရိကန်ဒေါ်လာ1269ဒေါ်လာအထိမြင့်တက်ခဲ့ပြီးဒီနေ့မှာတော့အဲ့ဒီဈေးနှုန်းကိုကျော်လွန်မြင့်တက်ခဲ့တာဖြစ်ပါတယ်။ပြည်တွင်းအခောက်ရွှေစီးကတော့ဈေးနှုန်းတည်ငြိမ်မှုမရှိဘဲတက်ပြီးရင်ဆက်တက်နေတာဖြစ်ပါတယ်။ပြည်တွင်းနိုင်ငံခြားငွေလဲနှုန်းမှာအမေရိကန်ဒေါ်လာကို1359ကျပ်နဲ့ဗဟိုဘဏ်ကဖွင့်လှစ်ထားပြီးပြပဈေးကွက်မှာတော့အမေရိကန်ဒေါ်လာ1353ကျပ်နဲ့အယောင်းဝယ်ဖြစ်နေတယ်လို့သိရပါတယ်။